မင်္ဂလာပါရှင်2022ခုနှစ်စက်တင်ဘာလ22ရက်နေ့တွင်မိုးလေဝသနယ်ဇလားဗေဒသတင်းများကိုနေပြည်တော်မိုးလေဝသနယ်ဇလားဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရေချိန်များမှာလောင်လုံးမြို့မှာ 8.6 နဲ့လမတဝဲမြို့မှာ 4.41 လမစိုက်ခမီးမြို့မှာ 4.13 လမစောမြို့မှာ 3.69 လမကိုကြံကုန်မြို့မှာ 3.66 လမ်းမကြိုက်မယောမြို့မှာ 3.29 လမ်းမမြိတ်မြို့မှာ 2.99 လမ်းမချောင်းဆောင်မြို့မှာ 2.28 လမ်းမမော်လိုက်မြို့မှာ 2.31 လမ်းမနဲ့ကြောက်ထုမြို့မှာ 2.85 လမ်းမတို့တိုက်ထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနအိခွဲချိန်မိုးလေဝသကြိုးတူမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်တင့်တင့်မှတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်အသင်တွေမှာတိမ်ထူထပ်နေပြီးကြံဒေသတွေမှာတိမ်အသင်တွေဖြစ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းတို့မြေမြရဲ့ပုံစံအရမြို့ဝကျွန်းပေါ်မုံတမခွေမုံတရင်သာရီကံရံတစ်လျှောက်တို့မှာမုတ်တုံလင်းအားကောင်းနေပြီးရခိုင်ကံရံတစ်လျှောက်မှာမုတ်တုံလင်းအားနေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်တောင်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေပြီးကြံမင်္ဂလာပင်လယ်အော်မှာမုတ်တုံလေးအားနေနေပါတယ်မြမပင်လယ်ပြင်မှာမြို့ဝကျုံမမုတ်တမခွေမွန်တင်းသာရီကံရဲရှောင်းနေကံလိုပင်လယ်ပြင်တို့မှာတခါတည်းရန်မိုးသက်လေးပြင်းများကြရောက်ပြီးလိုင်ကြီးနိုင်ပါတယ်မိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေးအားတနအာရီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်ကြံမြမပင်လယ်ပြင်မှာလှိုင်းတည်တည်ရှိပါမယ်လှိုင်းမြေမှာမြဝကျုံမမုတ်တမခွေမွန်တင်းသာရီကံရွှေရှောင်းနေကံလုံပင်လေပြင်းတို့မှာခုနှစ်ပေမှာ10ပေကန်းနေရခိုင်ကံရွှေရှောင်းနေကံလုံပင်လေပြင်းတို့မှာ9ပေမှာခုနှစ်ပေကန်းရှိနိုင်ပါတယ်မနှက်ဖြန်တနက်ထီခမ်းမန်းချက်အနေနဲ့ကတော့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်မန္တလေးဒေသကြီးစကမ်းနယ်ဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျင်းချင်းပြည်နယ်မှာနေရာစစ်စိမ်းနေအေရော်ရီတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြားမိုးထစ်ချုံရွာပြီးအေရော်ရီတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွင်းတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။